ခရီးသွားရာတီအတွက်အားဖြစ်ရန်တဝဲစင်စခန်းမှစင်ကြီးနှကောင်မှအမြန်လမ်းမှကြီးမိုင်တိုင်36ကိုရဲ့အရှိတ်ဘက်အနီးရှိဝင်းကပေါ်စင်စခန်းတို့ထပ်မံရောက်ရှိလာခဲ့လို့သိရပါတယ်။အခုစင်ကြီးနှကောင်မရောက်ခင်စင်စခန်းမှစင်ကြီး6ကောင်စင်ပေါက်12ကောင်ရှိရမှာအခုအခါစင်ကြီး8ကောင်စင်ပေါက်12ကောင်စုစုပေါင်း19ကောင်ရှိနေပြီဖြစ်ပါတယ်။ဝင်းကပေါ်စင်စခန်ကိုမူလကစင်ထင်းသေးရေးစခန်းအဖြစ်သာထားရှ
တန်းကို9ရက်နေ့9ရက်9ရက်17လ2019မှာဟိုနေပေါ့ဆင်းလကောင်အင်အားပြည့်ပေါ့နော်ဟုတ်ကဲ့ခီးသွားရသည့်အတွက်ຫນွေပန်းခီးသွားရသည့်အတွက်အင်အားပြည့်ဆင်းလကောင်ထည့်ရောက်ပါတယ်ဟုတ်ကဲ့ထည့်ရောက်တော့ထည့်ရောက်တယ်သူတို့ကနာမည်ကတော့ငင်းခင်လေးနဲ့ဟိုနေပေါ့ငင်းခင်လေးအသက်9နှစ်ပေါ့နော်ဟုတ်ကဲ့နောက်စီလေးအောင်အသက်10နှစ်ဟုတ်ကဲ့လေအောင်ဆိုတာအစဉ်အထိပါငင်းခင်လေးက10ပါဟုတ်ကဲ့ဟုတ်ကျွန်တော်တို့ဘက်ကတော့ဒီဧည့်သည်တွေများလာတယ်ခင်ဗျကျွန်တော်တို့ဒီမှာဧည့်သည်တွေနားနေနိုင်ဘူးဟိုနားနေဆောင်လေးကျွန်တော်တို့ထက်လဲလုပ်နေပါတယ်ဟုတ်ကဲ့ပါဟိုနောက်ထပ်လဲထက်လုပ်ဖို့အစီအစဉ်ရှိပါတယ်ဆက်ဟိုဘောဆောင်းရာဒီနေရာဒီဘက်ကူလာရေးဖြစ်တဲ့အတွက်ဒါဟိုနေမောဖွင့်ရတောင်မှစနေဟိုနေတောက်တနင်္လာနေ့တောက်ကြထီလောက်မှဟိုဒါလူတွေအတွက်ရှိပါတယ်လို့ပြောလို့ရပါဘူးဟုတ်ကဲ့ဘယ်လောက်လောက်လာတနေ့ဟောတနေ့ကိုဘယ်လောက်လောက်လာလဲဆိုတော့20 30ကနေပြီးတော့50လောက်ထိပုံပါဟုတ်ကဲ့ဟုတ်ကဲ့ဟာစနေနေ့ပြည့်ရဆိုရင်တော့ရာကျော်ပါတယ်ဗျတရားနေ300ကျားအဲ့လောက်တော့ဝင်ပါဟုတ်ကဲ့ဟုတ်ဝင်းကမော်စင်စခန်းကို2016ခုနှစ်နိုဝင်ဘာလ3ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပြီးစဖွင့်ချိန်မှာစင်ကြီး6ကောင်နဲ့စင်ပေါက်2ကောင်သာရှိခဲ့တယ်လို့သိရပါဗျ။